တရုတ်နိုင်ငံသမ္မတရှီကျင့်ဖျင်၏ဇနီးဖိန်လူရန်သည်စက်တင်ဘာလ26ရက်နေ့တွင်အမေရိကန်နိုင်ငံနယူးယောက်ရှိကုလသမဂ္ဂရုံးချုပ်တွင်ကျင်းပသည့်အမျိုးသမီးကလေးသူငယ်လူငယ်ကျန်းမာရေးနှင့်ပတ်သက်သည့်ကမ္ဘာလုံးဆိုင်ရာအဆင့်မြင့်မဟာဗျူဟာဆွေးနွေးပွဲတွင်မိန့်ခွန်းပြောကြားခဲ့ပါသည်။မိန့်ခွန်းပြောကြားရာတွင်တရုတ်နိုင်ငံအနေဖြင့်ဤမဟာဗျူဟာအားအလုံးစုံထောက်ခံသွားမည်ဖြစ်ပြီးကလေးတိုင်းကောင်းမွန်သောပညာရေးရရှိရန်နှင့်အနာဂတ်ခေတ်အဆက်ဆက်လူငယ်များအတွက်ပုံမကောင်းမွန်သည့်ကျန်းမာစွာနေထိုင်နိုင်သည့်လူမှုဘဝဖြစ်ပေါ်လာရန်ဆောင်ရွက်သွားမည်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ This strategy is the best investment we can make in the future of humanity. Better health for all in the global challenge. I remember asking the orphans, what will you be doing in 40 years? The girl shook her head and said, I don't know. What a sad answer. There's no vaccine for AIDS yet, but our love can be just as powerful as any vaccine.